ပွဲလေးမှာပထမဆုံးဒီအငင်းမြတ်တာဝယ်ခွဲပြီးတော့ပထမဆုံးရလို့စကူသွားလို့လည်းတိုင်းမီတီဝမ်းသာပြောရှင်ရပါတယ်အမှန်ပြောရရင်ကျမတို့ကိုယ်လုံးကမိဘတွေကိုဘလောက်ပဲချစ်တယ်ပြောကိုတိုင်းကချစ်တယ်ဆိုတဲ့စကားလေးတွေပြောဖို့အမှန်ပြောရင်မင်းညော့နေတတ်ကြပါတယ်ကျမကိုယ်တိုင်လည်းအိတ်ထဲကတူပါဝင်ပါတယ်ဒါပေမဲ့အခုလိုမျိုးဒီကမ္ဘာဒီလိုမျိုးကမ်ပိန်းလေးတွေလုပ်ပေးတဲ့အခါမျိုးမှာကျမအမေနဲ့အမတ်တရလေးတွေကိုပြန်လည်ခံစားခွင့်လည်းရတယ်ပြန်လည်တူဖော်ခွင့်လည်းရခဲ့တယ်ပြီးတော့မမေကိုချစ်တယ်ဆိုတဲ့စကားလေးကိုလည်းအမေများဒီမှာအမတ်တရအနေနဲ့ပြောခွင့်ရခဲ့တယ်ပေါ့နော်အဲဒီအတွက်ကိုလည်းအထူးကျေးဇူးတင်ရှိပါတယ်လို့မမေလည်းဒီယေစုကိုရလို့အယံဝမ်းသာပါတယ်အခုလိုမျိုးလုပ်ပေးတဲ့လူချင်းပြတဲ့အားလုံးကျေးဇူးများကြီးတင်ပါတယ်ရှိတယ်ပွဲလေးတွေညောင်းလို့ညောင်းဝင်လာပြီးပါဆိုတော့တိုင်းအမေကိုခေါ်လာကြတာပေါ့နော်။ဒါပေမဲ့ဒီရွေးနေနေပြီးတော့အဖေကိုနိုင်ငံချစ်ပါတယ်လို့ပြောချင်တယ်။ရတဲ့စိတ်နဲ့လည်းအမေတို့ချင်တာလေးကိုပြောကြည့်ပါတော့နော်။ဒီပွဲတရားဝင်ရတဲ့အတွက်လည်းနိုင်ငံကြောက်ရပါတယ်။ဒီကိုလည်းနိုင်ငံချစ်ပါတယ်။အကျိုးချစ်ပါတယ်ပါပြီးပါတော့ဘာမှဘုံပြီးတော့ကျေးဇူးတင်ပါတယ်။တော့ပွဲရတဲ့နေ့တိုင်းကျင်းပနိုင်ပါပြီ။တောင်းတော့ပဲ။နောက်ဆုံးနဲ့ဒီကဆိုင်ခွဲတွေအများကြီးဖွင့်နိုင်ပါသေးလို့လည်းစတောင်းရပါတယ်။အားလုံးကျေးဇူးတင်ပါတယ်။ဆက်ကြည့်ပါဦးဒါလေးကကျမတို့ Mother Choice ကနေပြီးအသစ်ထုတ်ထားရဲပေါ့နော် Battle Plan ရဲ့အရသာလေးပါရှင်ဟုတ်ကဲ့ပါကောင်းတယ်အရင်ကောင်းတယ်ပြီးတော့နောက်တစ်ခုကငငယ်တော့ဖွားဖွားကျွေးရဲ့ပေါမုတ်ထောက်ပတ်တို့ရတာလေးတော့မှပြန်ပြီးတော့အမှတ်ရစီပါတယ်ဟုတ်ကဲ့ပါမမတို့ပေါ့နော်ဒီ Mother Choice ကိုဆိုတာဆိုရင်ငငယ်ကလေးကသိတာပေါ့နော်ငငယ်လေးကဆိုရင်တော့ဘာကြီးလှုပ်ရှားပြက်လည်းမသိဘူးရှင်ငငယ်တော့ဆိုရင်တော့အဓိကတော့ကိုကအဲ့ပေါမုတ်ကိုအရင် crazy ဆိုတော့ဒီ Mother Choice နဲ့ပေါမုတ်ထောက်ပတ်တော့ပြီးတော့အမြဲတမ်းမနှက်စာကိုထည့်ပေးတာပေါ့နော်ဟိုကဘူးလေးနဲ့လုပ်ပြီးတော့အဲ့လိုထည့်ပေးတာအနေစပြီးတော့ဒီ Mother Choice ကိုပြောရမယ်ဆိုရင်ကိုမွေးကလေးရတော့မှစပြီးသိခဲ့ရတယ်လို့ပြောရမှာပေါ့နော်ဟုတ်ကဲ့ပါမမအခုလိုမျိုးနှစ်ပေါင်းများစွာပေါ့နော်အားပြည့်အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ညီမတို့အခုဒီ Mother Choice ဆိုလို့ရှိရင်လည်းအခု margarine နဲ့မကအောင်ညီမတို့ဒီအထုပ်လေးရဆိုလို့ရှိရင် Battle Plan လေးပေါ့နော်အဲ့ဒါလေးလည်းဒါထုတ်လုပ်ထားပါတယ်ရှင်းလျှောက်ပြီးတော့လည်းအများကြီးအားပေးပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါဟုတ်နီးစပ်ကြည့်ပါဦးမယ်ရှင်ဟုတ်ကဲ့ပါပြီးတော့အားပေးပါမယ်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါရှင်မကျေးဇူးပါစိုက်လာညီမလေးအရသာလေးရောဘယ်လိုနေလဲနောက်ပြီးတော့ဒီ Mother Choice ကိုပေါ့နော်ဘယ်လောက်ဖျားစားပြီးတော့တည်ရလဲစားဖို့ရလဲဟုတ် Mother Choice ရတာတော့တည်တဲ့အတိုင်းမကောင်းတာပဲเนาะအမေကကြောက်လေမနက်တိုင်းဆိုရင်လိုပဲ Mother Choice ကလေကျမ်းမာရတဲ့ညီညွတ်တယ်ပြီးရစားတဲ့ခါကျတော့ဘယ်လိုလဲမသိရင်ကြည့်ပါလို့ခံစားရရတာကောင်းတဲ့ခါကျစားတဲ့ခါကျကောင်းတယ်ပေါ့ရှင်ဟုတ်ကဲ့ပါညီမလေးအမြဲတမ်းအားပေးရတဲ့ကျေးဇူးပါရှင်းဆက်ပြီးလည်းအများကြီးအားပေးပါအောင်နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါညီမလေးဒီ Mother Choice ကိုပေါ့နော်ဘယ်တည်းကစတည်ရလဲနောက်ပြီးတော့ကြိုက်လားဘာလို့လှုပ်ရှားပြက်လဲပေါ့Mother Choice ငယ်တုန်းကစတည်ရပေါ့နော်အမေကမူတိုတက်ရင်သမင်းကူရပတ်မှုနဲ့အဲ့လိုမျိုးထောက်ပတ်လေးတုတ်တာတို့သမင်းကျော်နဲ့အဲ့လိုမျိုးထောက်ပတ်နဲ့ရောပြီးကြော်ကြီးတာအဲ့လိုလေးနဲ့ပြင်လာတော့ Mother Choice နဲ့ကတော့ဟုတ်ရအောင်ပါပဲဟုတ်ကဲ့ပါဟိုးရင်ကလေးရောနောက်ပြီးတော့အခုချိန်ထိပေါ့နော်ညီမတို့ဒီ Mother Choice ကိုအားပေးရတဲ့ကျေးဇူးအများကြီးတင်ပါတယ်မတို့ဒီ Mother Choice ကလည်းအခုဆိုလို့ရှိရင်လည်းဒီ product တွေလေးထုတ်ထားတဲ့အဲ့အတွက်လည်းအားပေးပေးပါအောင်ပေါ့နော်ဟုတ်ကဲ့ဆိုပါဟုတ်မာတာလေးကတော့ညီမတို့ပေါ့နော်ဒီ Father Choice တဲ့စိတ်ပေါ့နော်ဒီကလည်း6နေငါ6လေးအရသာလေးမှာဘယ်လိုနေလဲကောင်းရလားပေါ့နော်ညတာကောင်းပါတယ်ကိုကလေးဟိုကလေအရင်လည်းမငံဘူးဟုတ်ကျန်လည်းမငံဘူးဆိုတော့လူကြီးတွေလည်းစားလို့တင့်တော်တယ်လို့အမှတ်ထင်တယ်ပေါ့နော်
အိမ်မှာဆိုလို့ရှိရင်လူကြီးတွေကအဲ့ဒီအချောက်တို့ဘာတို့မသိတို့ဘာအရန်ကြိုက်တာဟုတ်အဲ့လေးကအဆင်ပြေပါတယ်ကျွတ်တယ်ဟုတ်ကဲ့ပါညီမတို့ရဲ့ဒီ further choice ပေါ့နော်အဲဒီဘာလဲဆောင်ကြော်လို့ငါ6ကြော်လို့ဆိုလို့ရှိရင်လည်းညီမတို့ကဒီဆက်နဲ့အချောက်ခံထားတာဖြစ်တဲ့အတွက်ကြောင့်မဟုတ်ပေါ့နော်ဟိုတန်ရှင်းတယ်ဒီလိုအပြင်မှာအချောက်ခံထားမှာမဟုတ်ဆက်နဲ့အချောက်ခံထားတဲ့အတွက်ကြောင့်မဟုတ်တန်ရှင်းတယ်နောက်ပြီးတော့ဒီငရုတ်တီးတွေဒီခွဲစမ်းနေဆိုလို့ရှိရင်လည်းညီမတို့ဒီပေါ့နော်တကယ်မှအလုံးကြီးအလုံးတောင်တုံးပေးချတာပါဒါချစ်ရတဲ့ web video တွေပေါ့နော်ဒါအကောင်းဆုံးနေပေးစင်လို့ပါမမန်ချိုက်တော့မန်ချိုက်ကောကြိုက်လားမန်ချိုက်တဲ့ညီမတို့9000ကျော်6ကျော်တွေနောက်ပြီးတော့ညီမတို့ငဖယ်ပြားရေးရှိရပါတော့အိမ်မှာကလေးရှိတော့လေအဲ့ဒါမျိုးတွေကစောထားလို့ရှိရင်ကလေးသမင်းမှုတွေပါရအလွယ်တကူထည့်လို့ရတာပေါ့ဟုတ်ကဲ့ပါမတော့ဝယ်ထားရတယ်လေဟုတ်ကဲ့ပါအာလူချောင်းလေးတွေဝယ်ထားတယ်ဟုတ်ကဲ့ပါရှင်ဟုတ်ပြောပြီးတော့တစ်ခါတည်းထည့်ပေးလိုက်မှုလေးထည့်ပေးလိုက်တော့မနေ့ကတော့အချိန်လေးမိတာပေါ့ဟုတ်ကဲ့ပါဟုတ်ကဲ့ပါအခုလိုမျိုးဖြည့်စားပေးရတဲ့ကျေးဇူးအများကြီးတင်ပါတယ်အရင်တော့လည်းဒါ customer ဖြစ်ခဲ့ရပေါ့နော်နောက်လည်းအများကြီးအားပေးပါလို့မှလည်းပြောချင်ပါတယ်အားပေးပါဟုတ်ကဲ့ဟုတ်မမဒါလေးမြည်ကြည့်ပါအောင်ရှင်အမအရားသာလေးကြိုက်ရလားရှင်ကောင်းပါတော့ဟုတ်ကဲ့ပါဟုတ်ညီမလေးတို့ပေါ့နော်ဒီညီမလေးတို့ဒီပုံကဆိုလို့ရှိရင် man try go further twice လို့ဒီလိုမျိုးပေါ့နော်ကိုယ်ပိုင် brand လေးလည်းရှိပါရဲ့မမနောက်ပြီးတော့ညီမလေးတို့ဒီပုံကဖက်စီရဲ့နောက်ပြီးတော့ဒီထုတ်လုပ်တဲ့ပစ္စည်းတွေကတော့လည်းပေါ့နော်ဒီမျိုးဘာသာမယ်လေးဒါစားလို့ရတဲ့ပစ္စည်းလေးတွေကိုငါတို့ကဒါထက်စီရပါတော့မမဒီ product လေးပေါ်မှာအမြင်လေးလည်းပြောပြပါအောင်ရှင်မှာတော့ graphic က product ကိုစိုက်တယ်မလို့ကတော့လေဟိုဟာလာတော့ဖြစ်တဲ့အတွက်မလို့ကတော့စင်ပြေပေါ့ဟုတ်ကဲ့ပါဟိုစဉ်းစားစရာတွေဟိုရွေးချယ်စရာတွေတိတ်ဟိုဟာမရှိဘူးဆိုတော့လေဟုတ်ကဲ့ပါပါဝင်တဲ့ intelligent တွေဆိုတော့ကိုရီအတွက်အဆင်ပြေတဲ့အတွက်တိတ်စဉ်းစားပြအောင်လို့အကြိုက်ရဆိုရင်ကောက်ဝယ်သွားလိုက်ရုံပဲအဲ့လိုမျိုးဟုတ်ကဲ့ပါမဟုတ်ကဲ့ပါအခုလိုမျိုးမှအရင်တော့လည်းအားပြီးရဲရှစ်ဆက်ပြီးတော့လည်းအားပေးပြပါအောင်နော်ဒီဆက်လည်းအများကြီးတင်ပါတယ်အများကြီးတင်ပါတယ်ဟုတ်ကဲ့ပါမဟုတ်လေးလေးကြည့်ပါအောင်ဒါလေးကကျတော့လေဟိုအမားတို့ကနေပြီးတော့เนาะ brand wing ကနေပြီးတော့ထုတ်လုပ်ဖြန့်ချီတဲ့ဒီ further try တဲ့စိတ်လေးပါ။နော်ဒီအရာတာကောဘယ်လိုနေလဲပေါ့နော်။စိုက်လားဆန္ဒတက်တယ်။စိုက်တယ်ဆိုဘာလို့လဲကျွန်တော်ဒိုဝေရဆိုတော့ဒိုဝေထုတ်ပုံနေနဲ့အတူတူပဲလုပ်တာနည်းနဲ့ဒိုဝေတော့လည်းဆက်စားတော့အဲ့တော့ဘာသာခိုက်လဲဟိုလည်းရပါကောင်းတယ်ဟုတ်ကဲ့ပါနောက်ပြီးတော့မောင်လေးဟိုဒီပေါ့နော်အမားတို့ဒီ brand wing ကနေပြီးတော့ဖြန့်ချီတဲ့ product တွေလည်းအများကြီးရှိတယ်။အဲ့လေးတွေရောဟိုမှာမာတာထိုက်ဆိုလို့ရှိရင်လည်းမောင်လေးဘယ်တွေကစသိရလဲ။ဘာသာထိုက်ဆိုတာပြီးတော့ဟို9နဲ့6တန်းလောက်မှာစပြီးတယ်ဘာလို့လဲဆိုတော့ဒီဝေမှာကျတော့မရှိပဲဒီကံကိုအဖေးတွေမေးတွေရန်ကုန်ကနေပြန်လာလို့ရင်အဲဘာသာထိုက်ဟိုဘာလဲဘာကြလဲအဲ့လေဝယ်လာတဲ့ချိန်မှာတော့စားရတယ်ဟုတ်ကဲ့နောက်ပြီးဒီနေ့ဆိုလို့ရှိရင်လည်းမောင်လေးတဲခင်းတဲ့ဟာကြီးမှာပေါ့နော်အမားတို့ရဲ့ဒီ product တွေပါရခုနစီးဖူးဆောက်ဆက်ကြောဆိုအမားတို့ရဲ့ဒီ man choice တဲ့ပစ္စည်းဖို့တွေပါရပေါ့နော်စားလို့ရတယ်စားရလားကြိုက်ရလားဟုတ်ကဲ့ကြိုက်ဟုတ်ကဲ့ပါမောင်လေးခုပြတာပြကျေးဇူးအများကြီးတင်တယ်နော်ဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါဒီနေ့ခန္ဓာလေးကတော့ညီမတို့ brand wing group ကုမ္ပဏီကနေပြီးတော့ကြီးမှုတင်ပါတယ်ဒီ property နဲ့ mother day campaign လေးတွေမှာစူရရှိတဲ့သူတွေကိုစူချင်းမြင့်တဲ့အခမ်းအနားလေးပဲဖြစ်ပါတယ်။ညီမတို့ဒီအခမ်းအနားလေးကိုဘာဖြစ်လို့လုပ်ဖြစ်လဲဆိုတော့ညီမတို့ chairman ကိုယ်တိုင်ကလည်းဒီပေါ့နော်ဒီကရဲ့စစ်စင်မြင့်တာကိုဒါအမှတ်ပြုဖြစ်တဲ့စိတ်အပြည့်ရှိရဲ့ဒီလိုပွဲအခမ်းအနားမျိုးကိုလုပ်လာဆိုလို့ရှိရင်ညီမတို့ပေါ့နော်2012ထဲကဆိုလို့ရှိရင်တော်တော်လေးကြာခဲ့ပါပြီအခုဆိုလို့ရှိရင်14နှစ်ကျော်ကြာခဲ့ပြီပေါ့နော်ဒီဒါကြောင့်မလို့ဒီပွဲခန္ဓာလေးကိုလည်းဒါအားလုံးအမှတ်တရဖြစ်စေခြင်းနဲ့ခန္ဓာလေးနဲ့ပြုလုပ်ခဲ့ဖြစ်တာပဲဖြစ်ပါတယ်။နောက်ပြီးတော့ညီမတို့ brand wing group ကုမ္ပဏီမှာဆိုလို့ရှိရင်ပေါ့နော်နိုင်ငံတကာတင်သွင်းတဲ့ရေသွင်းမြင့်မားတဲ့ကုန်ပစ္စည်းတွေကိုဒါတင်သွင်းဖြစ်အောင်ချပေးရရှိပါတယ်။ဒါရင်ပဲလားဆိုတော့မဟုတ်ပါဘူးညီမတို့မှာဒီပေါ့နော်man choice နောက်ပြီးတော့ further choice ကဲတို့ညီမတို့ရဲ့ in house brand တွေလည်းရှိပါတယ်ညီမတို့ဒီ man choice မှာဆိုလို့ရှိရင်အခုဒါမကြခင်မှာဆိုလို့ရှိရင်ပေါ့နော် new product လေးလည်းထုတ်ဖို့ရှိရယ်ညီမတို့ရဲ့ man choice ကတော့သူက course product တွေကိုအဓိကတောင်းချပေးနေတာပြီးတော့နောက်ပြီးတော့ easy to cook ပစ္စည်းတွေလည်းဒါရောက်ချပေးနေရပေါ့နော်အခုဒီ easy to cook ပစ္စည်းတဲ့ပုံမှာညီမတို့ဒီအသစ်အနေနဲ့ပေါ့နော် spicy fish cake နဲ့ squish ball လိုဟာမျိုးတွေလည်းညီမတို့ထပ်ပြီးတော့ဒါပြင်အောင်ပေါ့နော်ဖန်ဆီးဖို့ရှိပါတယ်အဲ့ခါတောက်လို့ရှိရင်လည်းညီမတို့ဈေးကွက်ထဲရောက်တဲ့ခါကျရင်လည်းအားပေးစားဖို့အတွက်ဖိတ်ခေါ်ချင်ပါတယ်ညီမတို့ရဲ့ကုမ္ပဏီအားဆိုလို့ရှိရင်ဒီ in house brand တွေထုတ်လုပ်တာဆိုရင်ညီမတို့ရဲ့ ISO 2005 certificate နဲ့ EU approval ရရှိထားတဲ့စက်ရုံကနေပြီးတော့ HACCP လမ်းစဉ်တိုင်းထုတ်လုပ်ထားပဲဖြစ်ပါတယ်ရှင်အဲ့တော့ကြောင့်မလို့ဒါ cherry river တွေအနေနဲ့လည်းဒါတန်ရှင်းမှုဒါကောင်းမှု 100% ဒါစိတ်ချရမှာပဲဖြစ်ပါတယ်
နောက်ပြီးညီမတို့ဒီ Mother Choice ဆိုပါတော့ဒါပြောစရာမလိုတော့ဘူးပေါ့နော်ညီမတို့နှစ်ပေါင်း30ကျော်တင်သွင်းလာတာပဲဖြစ်ပါတယ်အခုဆိုလို့ရှိရင်လည်းဒီ Mother Choice ကနေပြီးတော့ညီမတို့ဒီ Mother Choice Battle Plan ဆိုပြီးတော့ new product လေးထုတ်ထားလေးရှိပါတယ်ဒါလေးတွေလည်းညီမတို့အပြင်ဈေးကမှတည့်ရခါကျရင် CRM ဖတ်သူတွေအနေနဲ့အားပေးဖို့ဒါမီးဆန်းကြည့်ဖို့အတွက်ညီမအနေနဲ့ဖိတ်ခေါ်လိုက်ရပါတယ်ရှင်အားလုံးပဲကျေးဇူးပါ